ပြည့်စီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်
ਕਾਫੀ ਵੈਸੀ ਬੜਾ ਹੋ ਗਿਆ ਵਾਸੇ ਤੋ ਹੋ ਗਿਆ ਮੈਂ ਜਦ ਤੱਕ ਉੱਤੇ ਹੀ ਉਪਾ ਵੀ ਨਹੀਂ ਜਾਣੇ ਲੋ ਵਾ ਲੋ ਤੋ ਹੋ ਗਿਆ ਵਾ ਨਾ ਹੋ ਗਿਆ ਵਾ ਨਾ ਸਹੀ ਬੋਲ ਤੋ ਹੋ ਗਿਆ ਵਾ ਜੀ ਤੋ ਹੋ ਗਿਆ ਵਾ ਹੋ ਗਿਆ ਮੈਂ ਬਣਾਏ ਹੋ ਗਿਆ ਮੈਂ ਬਣਾਏ ਕਾਫੀ ਨਾ ਮੈਂ ਬਾਈ ਜੋ ਮਾਰ ਕੇ ਲੋ ਨਾ ਹੋ ਕਾਫੀ ਨਾ ਮੈਂ ਬਣਾਏ ਜਮਾ ਹੋ ਗਿਆ ਜਮਾ ਉੱਤੇ ਬੋਲੋ ਕੋ ਨਹੀਂ ਲੈ ਲਾਨੇ ਵੀ ਜਮਾ ਹੋ ਗਿਆ ਵਾ ਜਮਾ ਹੋ ਗਿਆ ਵਾ ਨਾ ਹੋਲਾ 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 ਦੂ ਕੀ ਰਹਾ ਕਿਉਂ ਮਾ ਜਮਾ ਮੁਰਤੇ ਇਹ ਤਾਂ ਨਹੀਂ ਇਹ ਆ ਵੀ ਕਰੇ ਇਹ ਸੋੜਾ ਆ ਮੈਂ ਸੋੜਾ ਬੰਦ ਨਹੀਂ ਹੈ ਮੂ ਤਾਂ ਤੇ ਅਗੇ ਪੀਏ ਰੋ ਪੇ ਜਾ ਯਾਂ ਮੈਂ ਜਾ ਜਾ ਬਾ ਮੂ ਮੂ ਤਾਂ ਤੇ ਲੈ ਮੈਂ ਚੰਗਾ ਰੀ ਫਿਰ ਮੈਂ ਨਾ ਮਾਰੋ ตัวเบจีเบนาจ้ามาเนี่ยเปลี่ยนแล้วมาบ่าถั่วตัวจ้าล่ะพี่ยังไงมันเปลี่ยนแล้วล่ะงาดีอ่ะไปสร้างนี่เฮ้ยกันๆเอ้าแล้วตัวเบ้กูตะมี้ลูกพอหลุดไปแล้วเพ้สกาไปเลยจ้ามากูโดนหนักขึ้นมาลุกจักอีอายสิรู้ติล่ะตัวน่ะมาช่วยไปช่วยไปตัวเนี่ยล่ะไปตุ้ยอ่ะบ่าวกูงาไปซ้าไปซ้าไปนะนี่ก็ไม่เงี้ยอ่ะเนาะไปบ่าล่าไล่เดเพยกว่าเออโมเดนี่เพยไม่คู่หรอกอ่ะเนี่ยจองติอืมคู่จ๋าล่ะตีตาอยู่นี่ชิมาอูยาดิเอามาเปลี่ยนละบายเฮ้ยเนี่ยเหรอกว่าฉิ่งดาบิกูมาเปลี่ยนละเจอแล้วงาลาดิวะมีเจอแล้วแม่ยายเฉยดูงาเองงาเองทําไมมันจอดตรงไหนชิมายชอบเปียวเนี่ยแหละชอบเปียวมีเนี่ยได้ဒီလိုညောက်ကိုငါမသိငါဖြစ်နေရကြပြီThank you.
ตึกสาพอเดไม่มาเนี่ยงานติญญาตัดอ๋อมันไม่อยากจะตรุซู้หรอกทําไมตัวน่ะกันนี่มันไหนอะตะลุบิตีลาได้ล่ะวะเซทําไมโอเควะกูเป็นมีมีดิบะกูปีลาให้ตัวตีล่ะ ติดหลอมไปเลยนะเอาติดหลอมไปโกจะมาเก็บมาเนาะจะมาเก็บมากูไปจะมาเก็บมาเมียมาเก็บมาดาเมอกูลอลอเซยเยอะพุ่งใส่ทางมาဖြစ်ไปดามาตูยောက်ละไอ้เฉยมาเยชื่ออารมณ์อสตึกไปมา ตัวมันมาดิดาเนี่ยโอ้โหเล่นหมดนี่บาดามมาเลยจ้ะตัวมันตึกเลยสึกกูมีบาเนี่ยอะเปียวเลยดีกูไอ้กันนี่คนน่ะกูตัวยောက်ล่ะเลยสิกูแล่นถ้วยไปเปียวเลยเนาะตัวก็อะกูอะเนี่ยไปเนาะบาดูเนี่ยตัวกูไอ้เนี่ยไปหมดกันล่ะนี่กูไล่จับ ดีเมเนี่ยดูดีอ่ะกูว่ากูโทรไปจะกูไม่ใช่ไม่เอาเดี๋ยวเอาสิมีอยากจะยောက်ลาในเฉยมาไอ้เนี่ยเปียกมีดีแค่นี้มันก็ไม่ได้ทีนี้เดี๋ยวเราย้อมลาไปเลยสิกูแล้วไปย้อมได้ป่ะเนาะเอาทําไมดีแค่นี้มาให้กูดีป่ะเสียจ้ะกูไม่เอาตัดในซอกกูมาไปไป Thank you.
내가 들어. 아, 그냥 가면 안 돼. 그게 내가. เจ้ามีมาเจ้าก็ไม่ได้ใช่ตัวนี้ชั่วแล้วไม่มาไล่ฉันไปดูเนี่ยไอ้เรามาไม่มาที่เอาแผ่นนี้ก็ยังไม่ตื่นเลยเฮ้ยเมียนี่ลิไม่มาเดี๋ยวไม่ตื่นเลยกูล่ะไม่ตื่นอูเปีย เสียงเปลี่ยนเลยลุงต้องอยากกูตัดปีทอดปีกันเลยดูลุงต้องอยากเข้าไปคู่นาทีจะมาตัดแค่ตรงนี้กูเลี้ยง你把给他去！怎么给我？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 怎么要在这么闹看你来这里？怎么给我？啊！啊！怎么给我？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 怎么
你妈的！你妈看你妈多笨，你们老穿哪的？我要讲，妈妈信，咋了个？天伟，啊，哭了哭你啊，清楚的吗？呀，路，没地方 AC 呢喏 ，AC 在哪？我肯定会想不来了。你知道我现在这个刚要搬回家就太意外了，我真的想。哦，别看到我，理解。哦，这是其他的交警。嗯，可以。看伢没嘛，看伢哦，他讲不听的。别跟我提了。你也要一好。几个要走吗？不够走。几把驴。哎，你一路上，老爸，好开心耶！妈妈没？你妈要家里泡片呀？这他妈也得歇了。妈，你妈哪里下表娘嘞？妈妈哪个都看了呀？忙得忙的了吧？爸妈妈，别骂我！你嘞？你我打你！啊！你还得摸？明华，这个听，这个听我明华。你下来，我，要在边上了，要下来了，我，这个听，这个听。啊！不，不，不！啊！啊！啊！
တို့လှုပ်ထွက်ပြီပေါ့လို့ကျွန်တော်တည်တံလိုက်ရှာတယ်တို့ကြစိတ်ယူပေါက်ပြီးတော့ဂျမ်းဆိုင်နေလို့ဒုက္ခတွေပေးဖို့ဆိုကြားတယ်လို့ဆိုခင်ဗျားမင်းမတို့စိုးလာစိုးတော့ဒါမဲ့သူအလောက်ထိစိတ်ပေါက်ပြသွားလိမ့်မယ်ကျွန်တော်ထင်ထားပြီခင်ဗျာသူတွေ့နေသေးတယ်မင်းမယောက်ျားလေးတခြားသူမဟုတ်ဘူးလားစမရမို့စိတ်ကိုရှော့ယောက်ျားယောက်ျားမင်းမစိတ်ကိုရှော့မင်းမThank you.
ိမ်မက်ဆိုးတွေပြောင်းအောင်လုပ်တဲ့နေ့ရတော့အများကြီးပဲ။ငါဖယ်နည်းကိုသုံးရင်ကောင်းမလဲ။တကူတကလောက်ရတဲ့နေ့ဆိုရင်တော့သိမမိုက်ဘူး။ဟုတ်ပြီ။ဒီနေ့ကအကောင်းဆုံးပဲ။အိမ်မက်ဆိုးတွေမမက်တော့တင်းငုတ်တို့ပေါ်တယ်။ထမင်းဟင်းကိုစွလို့ရစားပြီအိမ်မက်ဆိုးတွေပျောက်ပျောက်ပါစေတာစာရေးဆရာကိုဂရီရှင်နေကောင်းပါရဲ့လားဆရာရေးတဲ့ဇာတ်လမ်းတွေကိုမကောင်းဘူးလို့တော့မပြောလို့ပါဘူးအဲဒီမဲ့ဇာတ်လမ်းတွေကများသောအားဖြင့်စိတ်တစားဆန်ဆန်တက်တာဖြစ်တာတွေပဲဖြစ်နေတယ်ကြာတော့ညင်းငွေလာပါပြီဖြစ်နိုင်ရင်အခြေဇာတ်လမ်းဟာ ဓာတ်ရဲ့ကော ဟောတာဆရာလာလို့ ငါ့မှာကြိုက်တာရေးတယ်ကွာနေတော့ဖက်ချင်တဲ့ဘက်မဖက်ချင်တဲ့နေတော့မကောင်းပါဘူးလေဒီနေ့ဒေါက်တာတာနဲ့တွေ့ရမယ့်ရက်ချင်းပဲ
ထမမဲ့ချင်းလာမမဲ့လေးကောင်းနေပါပဲဆရာအိတ်ခံနေရေမိုးချိုတန်ရှင်းရေလို့ပြီးတော့ဖျားလေးပါလေးရှိခုပြီးအိတ်ကြည့်လိုက်ပေါ့ဆရာလို့ဆိုရင်တော့ကျွန်တော်လုံးလိုက်ပါပဲဆရာဟိုဒါမဲ့လေးဟိုထူးထူးမလာဘူးဆိုရင်ရောဆရာဆရာတောက်သေးပေးလိုက်ပါမယ်ဟိုကျွန်တော်ဆိုရင်လားလေဆရာကျွန်တော်အိမ်မက်တယ်တကယ်ဖြစ်လာမှာကျွန်တော်ရမ်းဆိုရင်လေဆရာဖြစ်လာဆရာအကြောင်းရှိဘူးဟိုဖြစ်လာခဲ့ရမှာဆရာဘောင်ကလေးကဘာဖြစ်ချင်လဲဟိုကျွန်တော်ကျွန်တော်လေကာကွယ်နိုင်ဖို့တော့တခုခုများဆောင်ထားရကောင်းမလားလို့ဆောင်ထားကြလို့လားဟုတ်ဆောင်ထားရကောင်းမလားလို့ပါဆရာသဘောပဲလေဒါနဲ့စောင်းရေးတယ်လားအော်အမကြီးမကြီးဖြစ်ပါဆရာဟာခေါင်းလေးကိုက်နေလားအိမ်မက်ကြောင့်ကျွန်တော်ရဲ့အိမ်မက်တရားကျွန်တော်အလုပ်ကိုအရန်ကိုတိခိုက်စေဆရာဒါဖြစ်တတ်ပါလေမောင်ကြီးမမလူတိုင်းဖြစ်တတ်တာနောက်တော့ပြောက်သွားပါပျောက်သွားရင်တော့ကောင်းလာပါစေဆရာပြည့်ရဲ့စေတာမှန်မှန်တော့ပago chevi tanya mu rue baby sei jin ga yak ba ji di bo tanya ga phan ti gather me ai ma na le swe lwe ga pi ka ai ban the yeah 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 ဒီသားကဂျပန်ခေတ်ကတာဒီသားရဲ့အယိုးထဲမှာဒီသားကိုကင်သွားတဲ့သူရဲကောင်းရဲ့နာမည်ရှိတယ်။သေသေးချာချာကိုထွင်းတာအတုလို့လို့မရဘူး။အချိန်နေကြာနေတာတောင်မှဒီသားရဲ့အသွားထဲမှာအောင်မြင်ခြင်းမှန်နေအပြစ်ရှိသားတော်မှာမန်ရှိတယ်ဂျပန်ခေတ်တုန်းကဒီသားသွားရဲ့အောက်မှာပျက်စီးခဲ့ရတဲ့ဘဝတွေအသက်တွေရည်တွက်လို့တော့ရမယ်မထင်ပြီးတော့ဒီသားကအောင်မြင်ခြင်းနေဂုံတီတွေကိုစောင့်ခြင်းပေးနိုင်တယ်ပြီးတော့ကိုကိုတိုင်းမမြင်နိုင်တဲ့အောင်မြင်မှုအလင်းတန်းတွေရတယ်ဒီသားသွားမှာရှိနေတယ်ကျွန်တော်ဒီသားကိုလိုချင်လိုက်တာဗျာအမောင်ကိုမျက်ွယ်ပြုတ်ပြီးကံကြမ္မာကိုကိုကိုတိုင်ထိုးစစ်စင်မယ်လို့စုပ်ပြတ်လိုက်ပြီပေါ့ရှောင်းစီရငါတေးဟုတ်ဟိုကျွန်တော်မှာ3သိန်းပဲပါတယ်ဟိုကျွန်တော်အရန်လူကျင်လို့ပါဗျာဟိုသုံးသိန်းနဲ့မဖြစ်နိုင်ဘူးလားThank you.
လေဒီလေကဖုံးပြင်းတယ်လို့ဟုတ်ပါရဲ့ခင်ဗျာဘာကိစ္စရှိလို့လဲအော်ကိုယ့်ရင်ကဖုံးကလေဟိုလိုင်းမဲပြတ်နေရလားဖုံးမဲပြတ်နေရလားမသိဘူးဗျအဲ့ဒါလာကြည့်ပေးပါအော်ချက်ချင်းကြီးတော့လိုက်ပြင်ပေးလို့အဆင်မပြေဘူးဗျကျွန်တော်ဒီနားအတိုင်ကိုပြင်ပေးစရာရှိသေးတယ်ဟိုအဲ့ဒီအိမ်ကိုပြင်ပေးပြီးမှခင်ဗျားအိမ်ကိုလာပြင်လိုက်မယ်ခင်ဗျားအိမ်မှာရှိမှာလားအော်ရှိနေမယ်တနေကုန်ရှိနေအော်ခင်ဗျားအိမ်ကဘယ်နားမှာလဲဟိုအစုံဆုံးအိမ်ပဲကျွန်တော်အဲ့အိမ်ပြင်ပြီးလာခင်ဗျားအိမ်လာခဲ့လဲနော်အော်แม่ซูรี่แม่เนี่ยแหละบีเยอะเลยสิ้นเป็ดไปบีเยอะเลยอ่ะไม่ปี้เลยอ่ะบีเยอะเลยอ่ะเดี๋ยวแท้နေတာဆိုတော့စိတ်တော့ညိမ့်ပါတယ်ဒါပေမဲ့ကျမ်းမာရတော့ယူဆိုင်ဥမာဒီကောင်တော့ကျွန်တော်စာမှုချောလိုချင်တယ်ဗျာ။ကျွန်တော်စမ်းမယ်။ပြည်လာပြည်မယ်လေ။ကောင်းပါ။အေးကျွန်တော်ကွန်ပြူ။တောင်းတိုင်းပေးရ။စာမှုဆိုတာရေတွင်းတွေကရေမဟုတ်ဘူးဗျာ။ဟုတ်ဖို့မပြတ်ပါဘူးဗျ။လိုင်းလည်းကောင်းတယ်ဆက်လို့လည်းရတယ်။ဟုတ်လို့လားဗျ။မင်းညာကကျွန်တော်ဆက်တာဆက်လို့မရ။အာနေ။မင်းညာကမင်းအိမ်မက်အော်အိမ်အော်ဒါဆိုရင်ခင်ဗျာအိမ်မက်နဲ့မှားတာတူတယ်။ဟုတ်ခင်ဗျာအိမ်မက်ကြောင့်တည်လို့လားဗျ။ဟိုတိတ်တော့လည်းမသိပါဘူးဗျ။ဒါပေမဲ့ကျွန်တော်အိမ်မက်စိုးကိုအနံယူတဲ့နေတော့တည်တယ်။ဟုတ်တယ်။ဟိုကျွန်တော်ငငယ်တုန်းကဆိုရင်ညာတိုင်းအိမ်မက်ဆိုးကြီးတစ်ခုမက်လေးရှိတယ်ဗျ။ဟိုအိမ်မက်ထဲမှာကျွန်တော်ကတဲတောင်ပြင်ပေါ်မှာနိဗူဇာခံနေတော့မှာစုံရဲကြီးတစ်ကောင်ကရောက်လာပြီးတော့ကျွန်တော်ပိုက်ကိုသူ့နှုတ်သီးနဲ့ပေါက်ပြီးတော့ဥရီတဲတွေကိုစိမ့်လိုက်စားတာဗျာ။ဟိုကျွန်တော်မှနာလို့တော့အော်ပေးမယ်လေအလကားပဲဗျာ။ဘာမှလုပ်လို့မရဘူး။ဟိုခင်ဗျာအဲ့ဒီအိမ်မက်ကိုဘယ်လိုလုပ်လိုက်လဲ။ဟာကျုပ်ကအဲ့ဒီအိမ်မက်ဆိုးကြီးကိုအနံယူလိုက်တာဗောဗျာ။ကျွန်တော်အိတ်ခံဒီမှာကျွန်တော်မှွေရပေးမှာဒုတ်တချောင်းယူထားတယ်။ဩညာလဲရောက်အဲ့ဒီအိမ်မက်ကမှတ်ကောမလဲမဲ့ကျွန်တော်အဲ့ဒီစုံရဲကျွန်တော်အိတ်တော့မသိမချင်းကိုရိုက်တက်ဖြစ်တာဗျာဟာစုံကတေဝါလားတေဝါတာဗျာအဲ့စုံလည်းတေတဲ့တေဝါကိုကျွန်တော်အဲ့ဒီအိမ်မက်ကိုတော့မမှတ်တော့ဘူးခင်ဗျာအဲ့ဒါတော့မယုံမရှိနဲ့တော့နေစမ်းမအောင်ဗျာဟိုခင်ဗျာမက်တဲ့အိမ်မက်ဆိုးတဲ့မှာအဲ့ဒီစုံရဲပါနေလို့လားဟိုအိမ်မက်ဆိုးတော့မက်တယ်ဗျာဒါပေမဲ့စုံရဲတော့မပါဘူးအာဘယ်သူပဲပါပါဗျာရှုပ်တယ်ပုံလုံးရိုက်တက်ပြစ်လိုက်အဲ့အကောင်းဆုံးပဲနော်ဟိုခင်ဗျာဘုန်းကလည်းကောင်းနေပြီဆိုတော့ကြောက်ကိုပြန်ဝင်ပြီဟုတ်ဘယ်တော့များကြားလိုက်မလဲအော်နေပါသေးဗျာကျွတ်တော့တောင်းဝင်ရလို့တာပါညူပါဦးနော်အော်ဟုတ်ထားလိုက်ပါအောင်ဟုတ်ပြီကိုချွေပြီးတညာမှုတွေမဲပြီးစိတ်ရင်ကရက်ဘာကြီးဒီမိုးစညာကဖန်တီကယ်မီအိမ်မနဲ့လက်တွေ့တွေ့ငါပြစ်ကအိမ်မက်ထဲလက်စားစီကောယူနေမီပြကျဲလို့သွားတဲ့စိတ်တီမဖြစ်နေမှန်းကိုငါမသိဒီမိုးညာများတဲ့
chao cha lo le mi sai sa sa ai ma ga lu no le pe te bo a ma sai te pas so pia pia sa lo ga bo a ga ma to de we so na pi te twe so wa Thank you.
ဘာကိစ္စများလဲဗျာကျွန်မအခုဒီလိုတော့တောင်းနေလို့ပါရှင်အခုညရပါဗောဒုက္ခရောက်လာဘာကူညဒီလိုပါကျွန်မကခင်းသွားရတာကျွန်မလို့ဆိုတာကျွန်မနဲ့ကျွန်မရောက်သွားပါဗာဘာတွေဖြစ်လာလဲကျွန်မတို့ဘယ်တော့ကားပြတ်သွားလို့ပါအဲ့ဒါလေးဝါရှော့ကိုဖုန်းခေါ်ကြလို့အခုဒီမှာဆုံးလေးပါလိမ့်မယ်ဆက်လို့ရမလားလို့ပါအခုအင်္ဂါဖုန်းကတော့ပြက်နေတာတည်းအဲ့ဒါမဲ့ကိုကူညီပါမယ်အပြည့်ဝင ไอ้ตัวเวจูนี่มันเข้าอ่ะတက်ကအခန်းထဲမှာအများမင်းမရေဆိုနေတော့ဥစ္စာအပေါ်တက်ကခင်ဗျာတို့လည်းတွေ့ကြတယ်အဲတွေ့ကြလိုက်တယ်ခင်ဗျာလိုက်ပါပါကျုပ်တည်တယ်ပေါ်တော့ဘာသာပြောနေ
ฮัลโหลเฮ้ยเยสกันงาบาล่ะครับเนี่ยจนเราอกุเลยขยี้ทอดลิเมียเนี่ยกูจนเราตัดแล้วพี่มาครับเนี่ยจนเราลาบ้านจ้าบาจนเราลาบ้านจ้าบาเนี่ยแช่มา 哎，你要什么？美女，屁的呀！真的，哎，那年华比，努力要我带来美女呀，不都有嘞？ 我这个，这都一个人吧。
ဟုတ်ပြီပါပါဗျာနေနေပြောသူတို့ကပြက်နေလို့ပြတော့ဘူးဒီကတော့မယ်ကျွန်တော်သူတို့ပြောအိမ်မနဲ့မဟုတ်ဘူးတော်လည်းပြရပါဗျာကျွန်တော်တို့တော်လည်းပြရပါကျွန်တော်တော်လည်းပါဗျာไอ้พวกกองยันนี่สู้ไม่ชาลงยันเสียทีสู้ไม่ขึ้นตัวล่ะลงได้เนี่ยล่ะตุ๋มมาก็ไอ้เซกเนี่ยส่งมาชาเลยครับขึ้นมาพี่อ่ะอ๋อดาวน์เนี่ยดาวน์ตุ๋มเปลี่ยนกองไหนในอดีตมาชื่ออ่ะเตชาพี่ซีกูเนาะเปลี่ยนกองล่ะได้มาตะเลยมีราตองมามาได้ตะเลยมีราตองมามาได้ตะเลยมีราตองมามาได้တယ်မီတောင်းမှန်ပါလေတောင်းမှန်ပါလေတောင်းမှန်ပါလေခတိမင်္ဂလီတောင်းမှန်ပါလေခတိတယ်မီလို့တည်ဝါကြတယ်တည်ဝါမှာပေါ့တလိုက်တော့မင်္ဂလီဆရာကျွန်တော်ကျွန်တော်သူတို့ကိုတက်လိုက်မိရစီရယ်အားလုံးအဆင်ပြေပါမှာပါနော်စေရီတော့နော်စေရီတော့เทวาจ๋าเทวาบ่ตะไล่ดาวบ่เอาไปมาตะไล่พี่ดาวเอามามาเลยดูมณีดาตะละหลอกเว้ยสิเตะเอ็งยะโอห้องทวาดุโลเว้ยเนาะมองเห็นสิทธิ์ทีนี่โลวาပြန်ကောင်းသွားပြီဆိုပေမဲ့တယောက်ထဲနေနေဆိုတော့တိတ်အဆင်မပြေနဲ့ဒေါက်တာပြောတော့ကျွန်တော်အားလုံးကောင်းသွားပြီဆိုဟုတ်တယ်လေမောင်ကလေးဖြစ်နေရောကစိတ်လေစိတ်ကအဓိကပဲတယောက်ထဲနေနေဆိုရင်စိတ်ကကြောက်ကြရဖြစ်တတ်တယ်ဒီလိုလို့ပါလားအခုဂျပန်ပြည်ရဲ့ဗမာကိုပြန်ရောက်နေတယ်ကိုတူလေမြန်နေအောင်ရှိတယ်
သူတို့ကိုယ့်အိမ်မှာရောက်နေတယ်။ဒါပေမဲ့ကိုယ့်အိမ်ကမြို့ထဲမှာဆိုတော့သူတို့အတွက်သိပ်အဆင်မပြေဘူး။သူတို့ကငြင်းငြင်းကြံကြံအေးအေးဆေးဆေးနေကြတာလေ။အဲ့ဒါကြောင့်ဒီလိုမြို့ပြန်အိမ်လေးမှာနေဖို့စီစဉ်နေကြတယ်။ဟုတ်။ဟိုဒါဆိုရင်ဒေါက်တာသူတို့ကိုကျွန်တော်အိမ်မှာလာနေဖို့ပြောလိုက်ပါလား။ကိုလည်းအဲ့လိုအကြံပေးမလို့ပါ။မောင်ကလေးအတွက်အခက်အခဲမရှိဘူးဆိုရင်ဂျပန်ပြန်ရောက်နေတဲ့ကိုတူလင်းမြတ်မြောက်ကိုဒီမှာလာထားမှုလေဒေါက်တာကောင်းမင်တင်လို့စီစဉ်တာပဲဒေါက်တာရေကျွန်တော်တို့ဘယ်မကြည့်ပါဘူးအားလုံးစီစဉ်ပါဘူးအဲ့ဒါဆိုကိုဆက်တော့လိုက်မယ်ဟုတ်တော့ပြန်မပြီဘူးနော်ဟုတ်ပါပြီဗျာอ
ကျွန်တော်နဲ့မတူခါပါဒေါက်တာသားရလွတ်လိုက်တာကျွန်မနာမည်မိုးသေးပါကိုဒုက္ခရဲ့ဇနီးပါဟိုဒီအိမ်မှာနေဖို့လာတာပါရှင်အော်ခင်ဗျာကိုကတိမလားကိုအင်းလေးကရမ်းလာတာပဲနော်။ပတ်ဝန်းကျင်ကလည်းလမ်းဆက်နေ၊လေကောင်းလေတန်လည်းရရတယ်ဒီလား။ဟုတ်တယ်နော်ကို။ဟုတ်။ကျွန်တော်တို့အိမ်နဲ့ပြေးမှာ တော့ဒီမှာနေလို့အဆင်ပြေပါတယ်နော်အကိုကျမတို့ဒီမှာနေလို့အဆင်ပြေပါတယ်နော်အကိုအကိုများတို့စောင့်နေတာကြာပြီ